အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ချင်းကျော်လေးကြော်မယ်ပေါ့နော်နေဟင်းချက်တဲ့ခါလေးရိုက်ပြမယ်ပေါ့နော်နေချင်းကျော်ကြော်မယ်ပေါ့နော်ချင်းကျော်ကြော်ပါမယ်ခုရှင်ဆိုနှစ်ကညစ်လုံးနှစ်ကဒီမှာဟွာတော့နေတယ်နော်လေးနေတယ်ပေါ့ညစ်လေးနေပါတယ်လေးနေပါတယ်ဆွမ်းရကတော့ထွင်းပြီးပါတယ်နော်ဆွမ်းရတော့မပြတော့ဆွမ်းရကထွင်းပြီးသွားပြီချင်းကျော်ဘယ်လိုကြော်မလဲဆိုတာကိုလိုက်ကြည့်ပြအောင်နော်တို့ပါဆိုရင်တော့ဟင်းတင်းရွက်ကြော်ရပါဆိုရင်တော့ကြိုက်တယ်ပေါ့နော်အသားငါးတွေထပ်ဆိုင်ဟင်းတင်းရွက်ဟိုလိုရှင်ကျော်တို့ဘာလို့လှုပ်ရှားရတာဟိုသဘောကျတယ်ပေါ့နော်ကြိုက်တယ်ပေါ့နော်ကြိုက်တဲ့ထဲမှာပါတယ်ပေါ့နော်မပြီးအရင်များပါလို့ရှင်တော့မကောင်းဘူးနော်ဘာဖြစ်လို့ဆိုတော့အရှင်တစ်လေးပြောက်သွားမှာပေါ့နော်နည်းနည်းလောက်ပေါ့နော်နည်းနည်းလေးထည့်လိုက်ပေါ့နော်နည်းနည်းလေးထည့်နော်ကျွန်တော်ကတော့ခါတဲ့ဟိုလေးကိုထည့်ထားတယ်နော်ပြီးရင်စီထည့်မယ်ချုံစီထည့်မယ်စနမုံထည့်မယ်ပေါ့နော်အဲ့ဒါကိုစီလေးပွက်ဆူအောင်လို့ခဏလေးစောင့်အောင်မယ်ပေါ့နော်ဒီမှာကျွန်တော်မှာကိုလိုတော့စက်တုံးလေးလေးပေါင်းမယ်ခုဆိုရင်တော့ဒီမှာဒီမောင်ပေါ့နော်ချက်မုံလေးနည်းနည်းထည့်ပြီးတော့လုပ်လိုက်ရတယ်ပေါ့နော်အဲဆိုတော့ပို့ပြီးအယောင်လေးတက်သွားတယ်ပေါ့အယောင်လေးတက်တဲ့စားလို့ကောင်းသွားတယ်ပေါ့နော်စားလို့ကောင်းတဲ့ထဲမှာပါသွားတယ်ပေါ့နော်ဒီဂျန်နီအိုးလေးဆိုလည်းအရန်ကြော်လို့ချက်လို့ကောင်းတယ်နော်ဒါနဲ့အဲ့လိုမျိုးအိုးတွေပါကတ်ထားလေးပါမရှိဘူးဂျန်နီအိုးဆိုရင်ဒီအိုးလေးကြားရပါတော့အကုန်လုံးလောက်စားလိုက်ရတယ်ချောင်းပါပြီဆိုရင်ဒီမှာကျွန်တော်ညစ်ကလေးရေးဆေးပြီးသားလေးကိုထည့်မယ်ဒီဆေးပြီးသားလေးလက်ကတော့ဆေးတာနော်ခါတဲ့မွေးမယ်ရောပြီးမယ်နော်မွေးမယ်ဒီမှာရင်းနှီးလေးနဲ့နော်ဒီရေအောင်ပြီးရင်းနဲ့လေးထည့်မယ်နော်ညိုင်းပြန်နော်ဒီကတော့ပြဆိုရင်ငပိရကြားတယ်ပေါ့နော်ဒီညိုင်းထည့်လို့ရှိရင်ငပိရဟွာချင်းစော်ရဲ့အရသာမရှိတော့ဘူးနော်ချင်းစော်ရတာမရှိတော့ဆိုတော့တိတ်ပြီးတော့အဆင်ပြေတော့အဲ့လိုမျိုးကဲဗာထည့်မယ်ဆိုတော့ချုံမောင်းထည့်မယ်ချုံမောင်းဒီမျိုးလေးကောစုံလေးတစ်စုံထည့်မယ်ပေါ့နော်ဒီမှာရလောက်လေးထည့်ပါနော်ဒီမှာချုံမောင်းမှာချုံမောင်းပြီးရင်ဒီမှာခဏချက်သားမုံနော်ချက်သားမုံလေမှုစားလေးဒီဟာမျိုးလေးနည်းနည်းထည့်မယ်ပေါ့နော်ဟာလေးထည့်ပြီးလို့ရှိရင်ငံပြားကြီးပေါ့နော်ဒီမှာတုပ်တွေပါတုပ်စားတဲ့ငံပြားကြီးလေးနည်းနည်းထည့်လိုက်မယ်ထည့်ပြီးဒီမှာစားလေးထည့်လိုက်ရတယ်နော်စားလေးနည်းနည်းထည့်မယ်စားလေးနည်းနည်းထည့်ပါမယ်
ထည့်ပြီးဆိုရင်ဒီမိုးလေးမွေးပေးလိုက်မယ်နော်မွေးပေးလိုက်မယ်မွေးပြီးရရှိလို့ရှိရင်ဒီမြစ်ကလေးနိုးသွားအောင်လို့အဖုံးလေးခဏအုပ်ထားမယ်ပေါ့နော်ဟုတ်ကဲ့ခုဆိုရင်ပေါ့နော်ဒီမှာရှင်ကြော်လေးဆိုတာရှင်ကြော်တော့ရပါပြီပေါ့နော်ဒီလိုမျိုးကောင်းကိုလိုမျိုးရှင်ကြော်လေးကိုကောင်းလေးဆက်စားကြော်စားလို့ရတယ်ပေါ့နော်ဒီမှာရှင်ကြော်တဲ့ဘွဲရပါပြီပေါ့နော်နည်းမရရှင်ကြော်လေးတစ်ပွဲရပြီပေါ့နော်အားလုံးကိုတိတိကျကျရယ်ကဲခုဆိုရင်2မိနစ်3မိနစ်လောက်ဖြစ်သွားပြီချိန်မှာနေရာလေးမွေးပြီးတော့အခါမွေးပေးမယ်ပေါ့နော်မွေးပြီးရရှိလို့ရှိရင်ဒီမှာအတွက်လိုတာလေးထည့်မယ်ပေါ့နော်ချမောင်ရက်ထည့်မယ်ပေါ့နော်ကျွန်တော်ချမောင်ရက်ကိုရေစိမ်းထားတဲ့ဟာပေါ့နော်ချမောင်ရက်ရေစိမ်းထားတဲ့ရေစိမ်းပြီးတော့စစ်ထားတဲ့ဟာလေးကိုဒီလေးကိုထည့်လိုက်မယ်နော်မျိုးလေးထည့်လိုက်မယ်နော်ထည့်ပြီးတော့ခဏလောက်ကလေးမွေးပေးမယ်နော်သူနောဝါဒီပေါ့နော်ခဏလောက်ကလေးမွေးပေးမယ်ပေါ့ချမောင်ရက်ကလေးအနောင်းဖြစ်သွားအောင်နောင်းအောင်ပေါ့နော်နည်းလေးအရေးလေးနဲ့လိုက်ပြီးမွေးပေးမယ်နော်ကျွန်တော်ဒီထက်တက်မှာတော့ပစုံရောက်တွေပါမထည့်ဘူးပေါ့နော်ကျွန်တော်ရေရိုးပဲချော်စားတာဆိုတော့ဒါလေးပဲစော်စားလိုက်ပါတယ်ဟာပေါ့နော်ဒီပဲချော်စားလိုက်ရေလေးနည်းနည်းလေးထည့်ထည့်ပေါ့နော်ကိုကရေရတော့ကိုလိုချင်တော့ပေါ့နော်အဲ့လိုမျိုးထည့်ပြီးတော့ခဏလောက်ကလေးပြန်ပြီးတော့အုပ်ထားမယ်နော်ခဏလောက်ကလေးပြန်အုပ်ထားပါမယ်ခုဆိုရင်ပေါ့နော်ဒီမှာရှင်ကြော်လေးဆိုတာရှင်ကြော်တော့ရပါပြီပေါ့နော်ဒီလိုမျိုးကိုလိုမျိုးရှင်ကြော်လေးကိုကောင်းလေးဆက်စားကြော်စားလို့ရတယ်ပေါ့နော်ဒီမှာရှင်ကြော်တဲ့ဘွဲရပါပြီပေါ့နော်နည်းမရရှင်ကြော်လေးတစ်ပွဲရပြီပေါ့နော်အားလုံးကိုတိတိကျကျရယ်